ဒီရာကတော့ဘယ်လိုအခက်အခဲတွေပဲဖြစ်ရှိဘယ်လိုအခက်အခဲတွေပဲကြုံနေကြုံနေအဲ့ဒီအခက်အခဲတွေကိုအလျင်အမြန်ကျော်ဖြတ်သွားနိုင်တဲ့ယရိယာနည်းပါပဲ။ဒါကြောင့်အခက်အခဲတွေကိုကျော်လွှားနိုင်တဲ့ကုသိုလ်ယရိယာဇန်တစ်ခုပါပဲ။အခက်အခဲဆိုတာလူတိုင်းမှာရှိပါတယ်။ဟိုးတထေးကြီးကနေအစ။ဟိုးနောက်ဆုံးပိတ်နော်။အောက်ခြေလူတန်းစားလက်လုံလက်စားအထိတိုင်အောင်လူတိုင်းလူတိုင်းမှာကိုယ်စီကိုယ်စီမှာမျှော်လင့်မထားတဲ့အခက်အခဲမျိုးစုံဆိုတာရှိတယ်။ဥပမာဆိုကြပါစို့အိမ်ရောက်ကျင်နေတယ်အိမ်ရောက်မထွက်နိုင်ဘူးအခက်အခဲဖြစ်နေတယ်အဲ့လိုပဲအလုံလိုချင်းနေတယ်အလုံမရဘူးအခက်အခဲဖြစ်နေတယ်အဲ့လိုပဲပတ်စံအကျွေးတွေဆက်ချင်တယ်မဆက်နိုင်ဘူးအခက်အခဲဖြစ်နေတယ်အဲ့လိုပဲပတ်စံတွေရရရှိရတယ်မရဘူးအခက်အခဲဖြစ်တယ်စသည်အားဖြင့်ပေါ့နော်အခက်အခဲတွေအခက်အခဲတယောက်တစ်မျိုးမဟုတ်တစ်မျိုးကြုံတွေ့နေရမျိုးတွေရှိရင်အခုပြပြမယ်ညီညာကြီးအဲ့ဒီအခက်အခဲတွေကိုကြောပလိုက်တာဘလို့ကြောရမှာလဲဆိုတော့ကျက်ဥကြောပြီးတော့ဆွန့်ကပ်လိုက်တာပဲ။ဟာဗျာဆရာခန့်ရဲ့ကျက်ဥကြောပြီးဆွန့်ကပ်လိုက်တာနဲ့ခဏအခက်အခဲတွေပြေပြောက်သွားကြီးဆိုရင်ကျွန်တော်တို့အိမ်မှာခဏခဏကျက်ဥကြောပြီးဆွန့်ကပ်တာပဲ။ဒါပေမဲ့အခက်အခဲတွေကရှိတာပါပဲဗျာလို့နော်ကျွန်တော်တို့ complaint တက်ဆရာအကြောင်းပြစရာရှိရ။ဒါပေမဲ့အခုပြပြမယ်ရေရာကအစီအရင်ကျွန်တော်ပြောတဲ့နည်းစနစ်ကလေးအတိုင်းဆောင်ရွက်လိုက်ရင်တကယ်ကိုအခက်အခဲတွေကလည်းလွတ်မြောက်သွားတယ်။ကျွန်တော်ဗီဒီယိုကမှဗီဒီယိုလာမေးကြတဲ့သူတွေထဲမှာပြဿနာအခက်အခဲရှိလာတိုင်းရှိလာတိုင်းအဲ့ဒီအခက်အခဲကိုကျော်လွှားနိုင်ဖို့အတွက်လမ်းညွှန်လိုက်တိုင်းလမ်းညွှန်လိုက်တိုင်းလူတရာမှာ90လောက်နီးပါးက90ရာခိုင်နှုန်းလောက်ကမိုက်လာရည်လားစွမ်းလာရည်လားကောင်းလာရည်လားလို့ဘူးပဲကျွန်တော်စီကိုအကြောင်းပြန်ချတော့အောင်အကျိုးထူးရရရပါပဲအဲ့တော့နံပါတ်1မိမိမှာဘာပြဿနာအခက်အခဲကိုကျော်ဖြတ်ချင်တာလဲဆိုတော့နံပါတ်1ရှိသလားအဲ့ရှိရင်ဒီရရလို့ရမယ်ဥပမာဆိုတာသူတစ်ခါတည်းလေးမှာငွေကြီးအခက်အခဲဖြစ်နေတယ်ကိုကပစံသူမြောက်အာမခံမိထားတယ်ပေါ့နော်အာမခံမိတဲ့လူကကိုပဲလူများမဆက်တော့ကိုကဈာရစိုက်ဆမလို့ဖြစ်တယ်ပြဿနာအဲဆိုငွေကြီးပြဿနာပေါ့တခါနေကြလို့ရှင်အိမ်တော်ကြီးပြဿနာရှိတယ်အော်ဂျန်နေဖြစ်နေကြတယ်ကွဲကြမလို့ကွာကြမလို့ဖြစ်နေတယ်ဆိုအိမ်တော်ကြီးပြဿနာပေါ့တခါနေကြလို့ရှင်လည်းကိုရဲ့ခင်မွန်းတယ်အာနော်ကိုအိမ်သားကဖောက်ပြန်နေတာမှားရွေးနေတာနော်တန်တရားဖြစ်ဖွယ်ရတဲ့ဂျုံနဲ့အိမ်တော်ကြီးပြဿနာပေါ့အဲ့တော့ဘယ်ပြဿနာကိုကိုကကြော်ဖြတ်ချင်တာလဲကြော်ဖြတ်ချင်တဲ့ပြဿနာရဲ့ပြဿနာကိုကြက်ဥတလုံးပေါ်မှာစော့ပင်အနီနဲ့ရေးရပါမယ်စော့ပင်အနီနဲ့ရေးရမယ်နော်ကြက်ဥတလုံးပေါ်မှာအနီအောင်မှင်နဲ့ရေးရမယ်နော်အနီအောင်မှင်နဲ့ရေးရမယ်နော်မှင်နဲ့ရေးရမယ်အဲ့တော့ငွေကြေးပြဿနာဆိုရင်ကြက်ဥတလုံးပေါ်မှာအနီအောင်မှင်နဲ့ငွေကြေးပြဿနာပေါ့မဟုတ်အိမ်တော်ကြီးပြဿနာဆိုအိမ်တော်ကြီးပြဿနာပေါ့အဲ့လိုပဲကိုကဘာပြဿနာပေါ့နော်အထူးသဖြင့်တော့ငွေပြဿနာကြီးတော်တော်များများပြည်လည်နိုင်တဲ့နည်းပါပဲ။ဘာပစ္စံကြီးအကျွေးတွေတင်းနေတာလို့အကျွေးတွေရကျင်တာလို့ပြဿနာပေါ့။အဲ့တော့လူတွေမှာတစ်ခါကြီးရတဲ့ခေါင်းစဉ်တက်မြင်ရတဲ့ပြဿနာတွေရှိတယ်။ဥပမာဆိုပါစို့ဆိုင်ရဝန်ထမ်းကခွင့်ယူမယ်လို့အလုပ်ထွက်မယ်လို့ဟိုကိုပြောတဲ့စကားနားမထောင်ဘူးလို့ဆိုဝန်ထမ်းပြဿနာတွေပေါ့နော်။တစ်ခါကြီးကြလို့ရှင်တဲ့ကိုအမိသားစုချင်းမှာတယောက်တည်းနဲ့ညှိရနှိုင်းရပြောရဆိုရတာဒီအဆင်မပြေတဲ့ပြဿနာပေါ့။ပြောချင်တာကတော့ကျွန်တော်တို့တွေကမှာခေါင်းစဉ်တက်လို့ခတ်တဲ့ပြဿနာမျိုးတော့ရှိတယ်။ဥပမာဆိုကျွန်တော်တို့ဘေးနဲ့ဆရာကိုယ်တိုင်ပဲဒါပေမဲ့ကျွန်တော်မှာပြဿနာမရှိတာပေါ့။ရှိတယ်ပြဿနာရှိတယ်။ဒါပေမဲ့အဲ့ပြဿနာတွေကိုယ့်ကိုယ်အရုံးနဲ့ပြင်လဲအောင်ဒီရေရာလေးတွေလုပ်တယ်။အဲ့တော့နောက်ဆုံးပိတ်ပြဿနာခေါင်းစဉ်တက်ဆရာမရှိဘူးဆိုရင်တော့ကြောက်အစိမ့်ပေါ်မှာမှင့်အနေနဲ့ပြဿနာများလို့ရေးလိုက်။ပြဿနာများဒီကြောက်ကဘာကြောက်လဲဆိုပြဿနာများကြောက်ဖြစ်သွားတယ်။အဲ့တော့အဲ့ပြဿနာများလို့ရေးထားပြီးရဲ့ကြောက်ကိုညအိတ်ခါနေကြရင်စံထဲကိုမြုပ်ထားလိုက်ရမယ်။စံနဲ့မြုပ်ထားမယ်ဆိုဆရာကဘယ်လိုစံလဲ?စံဥရိယလားစံဣတိယလား?စံနဲ့မြုပ်နေပြီးရောနော်။ကျွန်တော်တို့စံဥဣခရီနဲ့သုံးနေဆိုရင်ဣခရီရဲ့ထက်မြုပ်ထားလိုက်။အာမဟုတ်ကျွန်တော်တို့ကဥနဲ့သုံးနေဆိုဥရဲစံဥရဲ့ထက်မြုပ်ထား။အာမဟုတ်ဘူးကျွန်တော်တို့ကတော့နော်စံကဘုံနဲ့ပလတ်စတစ်ဘုံနဲ့ထက်ရတယ်ထက်မြုပ်တာ။အဓိကကတော့အဲ့ဒီပြဿနာများလို့ရေးထားတဲ့ချက်ကိုစံနဲ့ထက်မြုပ်ထားလိုက်။ညကြမြုပ်ထားပြီးရောမနေ့မိုးလင်းတဲ့ခါရောက်ရင်အဲ့ကျုပ်ကိုခွဲပြီးတော့ကြောပလိုက်။မွေးကြောမှာလားဟပ်ပလိုက်ကြောမှာဘလို့ကြောကြောအဲ့ကျုပ်ကိုကြောပလိုက်။အဲ့လိုကျုပ်ကိုခွဲလိုက်တဲ့အခါမှာပြဿနာတွေအကုန်လုံးပြီးသွားစီလို့စိတ်ထဲကဆူတောင်းပြီးခွဲပလိုက်။ကျုပ်ကိုကြောကနေခွဲရတယ်နော်။ကျုပ်ကိုကြောကနေခွဲရတယ်။ခွဲတဲ့အခါမှာပြဿနာများလို့ရေးထားတဲ့ကျုပ်ကိုခွဲပလိုက်တာ။ပြဿနာတွေကိုခွဲပလိုက်တဲ့သဘောပဲ။အဲ့ဒီကြောပလိုက်တာ။ကြောပလိုက်တယ်ဆိုတဲ့ဓာတ်သဘောအရာပြဿနာတွေကိုခွဲပလိုက်တယ်ကြောပလိုက်တယ်ပေါ့နော်။ကြောပလိုက်တယ်အဲ့လိုဓာတ်သဘောအရာ
ကိုယ်မှဂျုံနေတဲ့ပြဿနာတွေကိုခွဲပလိုက်တယ်ကြောပလိုက်တယ်ကြောက်ကြောလိုက်ကြောပြီးသွားရင်စွန်းပေါ်မှာနော်စွန်းပကံထဲမှာစွန်းပေါ်မှာကြောက်တလုံးတင်းပြီးတော့ကြောက်ကြောပြီးသားကိုတင်းပြီးတော့တောက်တော်ကြီးတစ်ခွက်နဲ့မြတ်စွာဘုရားရှင်ကိုစွန်းကပ်ပါမယ်ဘယ်နေ့လောက်အောင်မှာလဲအစဉ်ပြေတဲ့နေ့ညအောင်လုပ်ပါနော်ဘယ်ကိစ္စအောင်လောက်အောင်မှာလဲပြဿနာရှိရင်လုပ်ပါဒါကလေးစိတ်နှောက်ချက်တွေများလို့ပြဿနာရင်းများနေရဆိုရင်ကြောက်ပေါ်မှာပြဿနာများလို့ရေးစံထဲမှာတညာမြုပ်နောက်နေ့ကျအဲ့ကြောက်ကိုခွဲလိုက်ပြီးတော့အဲ့ခွဲလို့ရကြုတ်ကြုတ်စွန့်မတင်တောက်တော်ရခုနဖျားအောင်လှူပြီးရင်တခါစွန့်စားလို့ရလားလို့မေးကြစားလို့ရပါတယ်စွန့်တင်ပြီးပူဇော်လိုက်တာပါဘောနော်စားလို့ရတယ်စားလို့ရတယ်ဒါမှမဟုတ်လည်းတတ္တဝါတွေစွန့်ပြီးကျွေးလို့ရတယ်ဝိမာနိကတွေကျွေးလို့ရတယ်ဘယ်လိုပဲဖြစ်ဖြစ်ဘယ်လိုပဲအချိန်တွေပဲဖြစ်ဖြစ်ကျွန်တော်ပြောချင်တာကတော့ကုသိုလ်လည်းရအဓိဋ္ဌာန်လည်းကြကြအခက်ခဲတွေတကယ်ပြဿနာတွေခွဲပလိုက်တယ်ပြဿနာတွေကြောပလိုက်တယ်စွန့်မင်္ဂလာတွေကတ်လူပါတာဆိုတော့ခொနည်းသားမီးအပေါင်းတို့အတွက်အကျိုးတစုံတရာရိုးရိုးနိုင်ကြမရှိပါဘူးတရားတရားယုံကြည်မှုလေးစားမှုနဲ့သာမဟုတ်ချဆောင်ရွက်ကြည့်လိုက်ပါ90ရာခိုင်နှုန်းပြဿနာတွေကျော်လွှားနိုင်ဖို့အတွက်အခွင့်အကောင်းတွေရပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညမှာကျွန်တော်ရေရလက်ဆောင်စကားလေးပါလိုက်ပါတယ်ခொနည်းသားမီးအားလုံးကျေနပ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်နော်ညစဉ်ညစဉ်9နာရီခွဲမှာတင်ဆက်နိုင်ဖို့လို့အတွက်ပြင်ဆင်ထားပါတယ်အကယ်၍မတင်ဆက်နိုင်တဲ့ညမှာလည်းကျွန်တော်စာလေးရေးပြီးတော့တင်ဆက်ပေးပါမယ်အကယ်၍တင်ဆက်နိုင်တဲ့ညဆိုရင်လည်းအခုလို9နိုင်ခွဲနဲ့10နိုင်ကြားလေးထဲမှာကျွန်တော်ကြိုးစားပြီးပြောပြပေးပါမယ်။ဒီရေရာလေးဟာကျွန်တော်ကိုယ်တိုင်နှစ်ပေါင်းများစွာလက်တွေ့ကျင့်သုံးအားထုတ်ပြီးတော့အောင်မြင်ထားတဲ့ရေရာကြီးဖြစ်ပါတယ်နော်။ကဲကျွန်တော်စီကိုထိုက်ရိုက်ဗီဒီယိုမင်းမြန်းခြင်းနဲ့နည်းရဝေးရထိုက်ရိုက်ဗီဒီယိုမင်းမြန်းခြင်းနဲ့ဧည့်သည်တွေကျွန်တော်နဲ့မျက်နှာချင်းဆိုင်တွေ့ပြီးဗီဒီယိုမင်းခြင်းနဲ့ဧည့်သည်အနေနဲ့တောက်ကြနေစနေနေ့တနင်္ဂနွေနေ့တင်းနာနေ့တပတ်ကို၄ရက်ရန်ကုန်မြို့မှာဝိဇယဖျားပရဝဏ်ထဲက၅ခန္ဓာမှာကျွန်တော်ဗေဒင်္ဂလေးရှိပါမယ်အဲ့ဒီအဋိဌံစကန်၅ခန္ဓာကဗေဒင်္ဂလေးကိုလာရောက်ပြီးတော့မျက်နှာဆုံးဆိုင်တွေ့ဆုံဗေဒင်မင်းမြန်းနိုင်ပါတယ်ဉာဏ်ပူဇော်ကတရားကို1000ကျပ်ယူပါတယ်ခင်ဗျာကျွန်တော်စီကိုနယ်ဝေးရဖြစ်နေတယ်ဆရာခန့်ဗေဒင်ဟောတာကိုလိုချင်နေဆိုရင်တယ်လီဖုန်းနဲ့မေးချင်တဲ့သူတွေအတွက်တော့ကျွန်တော်တီးခံပြီးဆက်သွယ်ပါဆက်သွယ်လို့မရဘူးဆိုလည်းစိတ်မဆိုးနဲ့ထပ်ပြီးစူးစမ်းဆက်သွယ်ပါမနက်9နာရီကနေပြီးတော့ညနေမနက်9နာရီကနေပြီးတော့မနက်10နာရီအတွင်းကျွန်တော်မနေ့ပိုင်းလေးမှာဖုန်းဖြည့်ပေးပါတယ်။အကွေအဲ့ဒီလိုမျိုးတွေဖုန်းနေလဲမဆက်နိုင်ဘူးဆိုရင်လည်းကျွန်တော်စီကိုဟောစလန်အနန္နိုင်ပါတယ်။ဟောစလန်ကတော့တလောက်ညံပူဇော်က3000ကျပ်ယူပါတယ်။အဲ့တော့ကျွန်တော်တို့6လစာဆိုရင် 1000 ခွဲကျပါတယ်။တစ်နှစ်စာဆိုရင် 3000 ကျပါတယ်။အသေးစိတ်เนาะတလစာချင်းရေးသားပြီးတော့ရင်ပေးဖို့ပေးလိုက်ပါမယ်เนาะ။ကဲမိတ်ဆွေများအားလုံးကိုစိတ်နှစ်ဖျားကျမ်းမာချမ်းသာပါစေ။လူရဆန္ဒပြည့်ကြပါစေ။ကောင်းကျိုးချမ်းသာများရကြပါစေလို့မေတ္တာပို့သပါတယ်။ထို့တူမိမိမှာဘလို့အခက်ခဲပဲရှိနေနေကြက်ဥကြောကုသိုလ်စွန်းလေးလုပ်ပြီးတော့ထူးထူးခြားခြားเนาะအခက်ခဲတွေကိုကျော်လွှားနိုင်ပြီးမုတ်ချအောင်မြင်ကြတဲ့သူတော်ကောင်းသူတော်များတွေဖြစ်ကြပါစေခင်ဗျာ